بسم الله الرحمن الرحيم الحمد لله والصلاة والسلام على رسول الله وعلى آله وصحبه أجمعين اللهم لا علم لنا إلا ما علمتنا وعلمنا ما جهلنا وعلمنا ما ينفعنا وارزقنا علما نافعا وعملا صالحا يرضيك عنا برحمتك يا أرحم الراحمين chicken lisa yuti adami ba mya ni ko mon ma mya ni tata mi mi lo khmyar assalamu alaikum wa rahmatullahi wa barakatuh alhamdulillah bi rahmatillahi ta'ala naltaqi fi hadha liqa'i marratan ukhra dine jano shin mai mahakuna ro bi pyan lai bi lo song pwe kwin ya ja mai bi alhamdulillah aro dine jano ro လေ့လာမယ်ပါတာရဲ့ကတော့အလောသူလာအာရဘီယတုအာရဘီဖတ်စာဖြစ်ပါလေတတိယတန်းမူလတန်းအစဉ်တတိယတန်းအာရဘီဖတ်စာဖြစ်ပါလေတော့ကျွန်တော်တို့အလောသူလာအာရဘီယတုအာရဘီပါရရဲ့လေ့လာရတဲ့ရည်ရချက်ကတော့အချက်မျိုးအချက်ပေါင်းလေးတွေရှိတယ်ပေါ့နော်အဓိကကတော့ကျွန်တော်တို့အလ်ကုရ်အန်ကိုနားလည်သဘောပေါက်ဖို့ရာအတွက်ကုရ်အန်ကျမ်းအမြဲဒီအာရဘီလိုဖြစ်တယ်ထို့တူပဲအလ်ဟာဒီစ်အစ်ဆွန်နတ်အစ်ဆွန်နတ်ဓမ္မနောမြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ရဲ့ဟာဒီစ်တော်များဆွန်နတ်လမ်းစဉ်တော်များအမိန့်တော်များကိုတဘောပေါက်နားလည်ရည်ရချင်တဲ့ကျွန်တော်တို့အလ်လောဟ်တူလ်အာရဘီယာကိုလေ့လာနေခြင်းဖြစ်တယ်ထို့တူပဲကျွန်တော်အာရဘီစကားတတ်မယ်ဆိုလို့ရှိရင်ကျွန်တော်ရဲ့လူဘဝထူထောင်တဲ့အခါမှာစီးပွားရေးလုပ်ပြီးပဲဖြစ်ဖြစ်လူမှုရေးကဏ္ဍမှာပဲပြောပြောကျွန်တော်အာရဘီစကားကိုပြောဆိုအသုံးပြုပြီးတော့လေစီးပွားရေးလူမှုရေးမှာအသုံးပြုလို့ရပါတယ်အဓိကတော့ကျွန်တော်ကုရ်အန်ကျမ်းတော်မြင်တဲ့ဟာဒီသ်ကိုနားလည်သဘောပေါက်ဖို့အဲ့လိုဘတ်တူလ်အာရဘီယာကိုလေ့လာနေခြင်းဖြစ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့လေ့လာမယ်ဒီဖတ်စာအုပ်ကမူလတန်းအစဉ်တတိယတန်းမူလတန်းအစဉ်တတိယတန်းဖတ်စာ9ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီတတိယတန်းမှာအခန်းနှခန်းရှိပါလေအခန်း1နဲ့အခန်း2အခန်း1မှာဖတ်စာ73ခုကျွန်တော်တို့လေ့လာပြီးစီးခဲ့ပြီအခန်း1မှာဖတ်စာပေါင်း73ခု73ဖတ်စာ1ကနေဖတ်စာ73ထိကျွန်တော်လေ့လာပြီးစီးခဲ့ပြီအခုဒီအခန်း9ကအခန်း2ရဲ့ဖတ်စာ9အခန်း1မှာလည်းဖတ်စာ73ခုရှိတယ်နော်အဲ့တော့ဒီဖတ်စာ9ဒီမူလတန်းအဆင့်တတိယတန်းအခန်း2ရဲ့ဖတ်စာ9ဖြစ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်လေ့လာမယ့်အကြောင်းအရာကြီးကတော့အဲ့ကျွန်တော်တို့ဒီမြန်မာစာမှာတော့၎င်းတခြားတော့တော်တော်များများနိုင်ငံတွေမှာသူတို့ရဲ့အမျိုးသားပညာရေးအကြောင်းတွေမှာလည်းပြဌာန်းထားတဲ့ပုံမြင်လေးတစ်ခုသူ့ယူစရာပုံမြင်လေးတစ်ခုပေါ့နော်ပြင်းရတဲ့လူကဘလောက်ပဲတွက်လက်နေဖြစ်စေဘလောက်ပဲညံကောင်းနေဖြစ်စေပြင်းလို့ရှိရင်သူ့ရဲ့တွက်လက်ခြင်းသူ့ရဲ့ညံကောင်းခြင်းကိုဆုံးရှုံးမှုဖြစ်စေတယ်နော်လူတစ်ယောက်ကဘလောက်ပဲဟလာနေကွေးဒီဖြစ်စေသူ့မှာသူ့မှာလုံးလဝရိယတော့လုံးလဝရိယရှိတယ်မပြင်းဘူးမြဲတည်းစီအလုပ်ကိုကြိုးကြိုးစားစားလုပ်တယ်ဆိုလို့ရှိရင်အောင်မြင်တယ်ဆိုတော့အတူယူစရာပုံမြင်လေးပေါ့နော်လိမ့်ယုံနဲ့လိတ်ကလေးပြိုင်ပွဲလေးပေါ့ဖြေးပြိုင်ကဟမ်အဲ့တော့ဒါလေးကိုကျွန်တော်ကအာရဘီလိုလေ့လာမှာဖြစ်ပါတယ်เนาะအဲ့တော့ဒီနေ့ကျွန်တော်ရဲ့ဒီဖတ်စာကိုရဲ့ကောင်းစဉ်လေးကအလ်အာရနဘူလ်မဂရူရအလ်အာရနဘူအလ်မဂရူရအလ်အာရနဘူလ်မဂရူရဒါကျွန်တော်ရဲ့ကောင်းစဉ်လေးဖြစ်တယ်เนาะကောင်းပြီခါတိုင်းလိုပဲအဲတလုံးချင်းစီတိုင်ပြီးမယ်ဒိဗယ်လေးပေါ့ဟလာပဲပြည်လေးနဲ့ရှင်းပြပါမယ်အဲ့တော့ဒီကျွန်တော်တို့ရဲ့သင်ခန်းစာကဒါ၅အလိုင်းပဲရှိတယ်เนาะ၅အလိုင်းပေါ့ကျွန်တော်တင်ခန်းစာ၅အလိုင်းပဲရှိတယ်ဟုတ်လားကောင်းပြီကျွန်တော်တို့လေ့လာမယ်အခုကောင်းစဉ်စာဖတ်ကြမယ်ဘစ္စမီလာဟိရာဟ်မန်ရာဟီမ်အလ်အာရနဘူالأرنب المغرور المغرور
ဒါစကားလုံးနှလုံးပေါ့အလ်အာနဘူကတလုံးအလ်မဂရူရူကနောက်တစ်တလုံးစကားလုံးနှလုံးအလ်အာနဘူကနာမ်ဖြစ်တယ်နာမ်ဆိုတာကတတပညာရဲ့နာမ်ပေါ့နော်နောင်ပေါ့နောင်အလ်မဂရူရူက adjective စဖတ်တုံး adjective ဖြစ်တယ်နာမဝိသေသနအဲ့တော့အရင်သင်ခန်းစာမှာကျွန်တော်တို့လေ့လာသိရှိခဲ့တယ်လို့ပဲအာရဘီမှာကနာမ်အရင်လာတယ်ပြီးမှနာမဝိသေသနနော်ဝါကျဖွဲ့တဲ့အခါမှာနာမ်အရင်လာတယ်ပြီးမှနာမဝိသေသနနောင်အရင်လာတယ်ပြီးမှ adjective မြန်မာနဲ့အင်္ဂလိပ်မှာကတော့ပြောင်းပြန်ပေါ့နော်ဥပမာအလားပါတော့လူကလေးယဉ်ကျေးတော့လူကလေးယဉ်ကျေးတော့ဆိုတဲ့နာမဝိသေသန adjective ကအရင်လာတယ်အင်္ဂလိပ်မှာလည်းလိုပဲလေနော်အဲ a cute boy a clever boy ဘာသာမလား a big boy စသဖြင့် big တို့ clever တို့ smart တို့ cute တို့ဆိုတာ adjective နာမဝိသေသနအဲ့တော့ Arabic မှာကနာမဝိသေသနကနောက်မှလာတယ်ဒါတွေကိုသဘောရင်းပေါ့မယ်နော်အဲ့တော့ al arnabu ဆိုယုံ al arnabu ဆိုတာကယုံကလေးယုံ rabbit rabbitAl-Maghrooru ye muyin tebe ka duwa. Le phya chin khan ya ro. Le phya chin, le za chin khan ya ro du. So lo raga mana thang noa de duwa, tukuku duwa, hau la bi tin bi ro, tukuku du, tin de ji bi ro. Mana thang de duwa, mana thang noa ro duwa, kuku ba phe le, tin ji de du rei phe. Hau de mana, kuku tin ji de, tu miya ku tin de de. No, tu shi ma,သူပဲပြပြတန်ဖိုးမရှိဘူးဘသူပြောပဲစကားဘသူပြောတဲ့စကားပဲဖြစ်နေစပါစေသူ့ရဲ့အတွေးခေါ်တော့မမြင်ပါဘူးဆိုကိုကိုကိုအဟုတ်ကြီးထင်တယ်လို့အဲ့တော့အဲ့လိုကိုကိုကိုအထင်ကြီးတဲ့လူတွေလူဒီတော့အထင်ကြီးတော့သူကိုကိုကိုအထင်ကြီးတော့သူကကိုကိုလက်ဖျားနေရတယ်အတူတူပဲလက်ဖျားနေရအဲ့တော့အဲ့ဒါမာနထောင်သွားတာပေါ့နော်အဲ့တော့အလ်မဂရူရေမူရင်တေဘကမိမိကိုမိမိလက်ဖျားတော့သူနော်ဒါပေမဲ့သူ့ရဲ့ဒီဇဂဘီလေးပဲကမာနထောင်သွားတာဟုတ်ပြီနော်အဲ့တော့အလ်အာရနဘူလ်မဂရူရူမာနထောင်သွားတဲ့ယုံကလေးပေါ့နော်ကောင်းစင်လေးอ่ะဟုတ်ပြီနော်အလ်အာရနဘူဆိုယုံကလေးအလ်မဂရူရူမိမိကိုမိမိမာဒီအထင်ကြီးပြီးတော့မာနကြီးလို့မာနကြီးတော့ယုံကလေးပေါ့ဟုတ်ပြီနော်ဘောင်းဒီပထမလိုင်းဖတ်မယ်နော်ဖီفي إحدى إحدى في إحدى الليالي الليالي تيديو إنه ليلا منو في إحدى الليالي في إحدى بونو إحدى الليالي سفدو إحدى الليالي.ဟုတ်ပြီပထမလိုင်းလေးနော်အတိပ္ပယ်က fee ဆိုတော့က fee ရဲ့အတိပ္ပယ်က night မှာတွင်ဝင် night တွင်မှာပေါ့နော်မှာ ihda ဆိုတိ ihda ဆိုအဟဒုန်လက်တိ ihda လက်တိဘာကွာတယ်လဲဆိုရှင်အဟဒုန်ကကလီမတုန်မူဇက္ကာရာအဖူဇဂလုံး ihda ကအမဇဂလုံးအတိပ္ပယ်ကတိနဲ့တိပဲတိရဲ့အတိပ္ပယ်နော်အလယာလီဆိုတာကအများကြီးလိုင်လာတုန်ညအများကြီးလိုင်လုံလိုင်လာတုန်ညညလိုင်လုံဆိုညတညလိုင်လာတုန်လည်းညတညပဲလာယာလီဆိုညအများအဲ့တော့ညအများတဲ့ကတစ်ဆိုတော့ဆိုလိုတာကညတညမှာပေါ့ဒီပဲညအများကြီးတဲ့ကတညဆိုတော့ညညတညပေါ့မြန်မာလိုကြတော့နော်ညတညမှာပေါ့ဖီအီဟဒလယာလီ one night ပေါ့နော်ညတညမှာတဲ့နော်ဟုတ်ပြီနော်ဖီအီဟဒလယာလီဆိုတာကညတညမှာတဟလကအလ်အဟဖာဒူအလ်အဟဖာဒူစဖာရောတဟလကလ်အဟဖာဒူဟောလဟောလအလ်ဂျဒဒတီအလ်ဂျဒဒတီစဖာရောحول الجدة حول الجدة كومبي ဒီဝါကျတစ်ခုလုံးပြန်ဖတ်မယ်နော်ပထမလိုင်းနော်ပထမလိုင်းဝါကျတစ်ခုလုံးတစ်ခေါက်ပြန်ဖတ်မယ် في إحدى الليالي
تحلق الأحفاد حول الجدة. ဒီဘက်က fee ဆိုတာကမာနိုင်မှာတွင်ဝဲပေါ့နော်မာ in ပေါ့ in in ihda ဆိုတာတည့်ရေဘယ်အလယာလီညများညများရဲ့တည့်ဆိုတာကညတညမှာပေါ့ fee ihda လယာလီညတညမှာတဲ့ تحلق يتحلق تحلق ဆိုဝိုင်းလိုက်တယ်ဝိုင်းပြီးထိုင်လိုက် تحلق ဆိုဝိုင်းထိုင်လိုက်တာ حلقة حلقة လို့ခေါ်တယ်နော် حلقة ဆိုဝိုင်းဝိုင်းထိုင်ဝိုင်းပေါ့တဟလကဆိုဝိုင်းပြီးထိုင်ခြင်းတဲ့ပေါ့ဝိုင်းခြင်းအလ်အဟ်ဖာဒူအလ်အဟ်ဖာဒူကအများကြီးမိများမိမိမိများမိဆိုတာကကိုယ့်ရဲ့သားရဲ့ကလေးတွေကိုယ့်ရဲ့သမီးရဲ့ကလေးတွေနော်ကိုယ်ကအဖိုးကိုယ်ကအဖွားပေါ့နော်ကိုယ့်ရဲ့မိတွေပေါ့အလ်အဟ်ဖာဒ်ဆိုမိလေးနော်ဟာဖီဒွန်ဆိုတဲ့အဟ်ဖာဒ်အဟ်ဖာဒ်အလ်အဟ်ဖာဒူမိများဟုတ်ပြီနော်မိမကဝိုင်းပြီးထိုင်လိုက်တယ်တဲ့ Haula Haula ဆိုတော့တဝိုက် Haula around the white ဘဒုတဝိုက်လဲ Al jaddati apwa grandma ဘောနော် grandmother grandma ဘောနော် apwa apwa ဝတ်ကိုဝိုက်ပြီးတော့ apwa နားမှာဘောနော် Haula ဆိုအနည်းတဝိုက်ဝိုက်ပြီးတော့ထိုင်လိုက်ကြတယ်မိလေးတွေကဟုတ်ပြီနော်ဒီဝါကျနံပါတ်1 line နံပါတ်1အသေးပဲကفي احدى الليالي نعد نعما تحلق الاحفاد ميميا กะ واي بي ถ่ายเลย حول الجدتي الجدتي อพวาโกอพวาเยตะไวมา واي بي ถ่ายไล่จาเด้เข้าพี่เนาะมีลีดิกะอพวานะมา واي بي တော့ถ่ายไล่จาเด้เข้าพี่เนาะเอามีดุติยาไลน์ทําเมกอลเลทกอลเลทซัลวาซัลวาซัลวาဆိုတာကမိန်းကလေးရဲ့နာမည်ဆလဝါเนาะကောလတ်ကောလတ်ရဲ့ဒီစကားလုံးရဲ့မူရင်းတွေကတူမှပြောခဲ့ပြီ past tense အားကအလ်ဖီလ်လ်မာဇီလို့ခေါ်တယ် past tense verb ပေါ့เนาะလူလီပြီးကာလကိုပြတယ်ကရိယာကောလတ်တူမှပြောခဲ့ပြီဆလဝါဆိုတော့ကဆလဝါပြောခဲ့တယ်ဆလဝါပြောလိုက်တယ်ပေါ့เนาะဆလဝါကဘာပြောလိုက်တာလဲနူရီဒူنريد نريد ان ان نسمع نسمع نريد ان نسمع حكاية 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 الأرنب المغرور الارنب المغرور تفهم انه قالت سلوى نريد ان نسمع حكاية الارنب المغرور ريبيكا قالت سلوى سلوى ပြောလိုက်တယ်ပြောခဲ့တယ် قالت ဆိုတာက to မတယောက်ပြောခဲ့တယ် سلوى سلوى က subject ပေါ့เนาะပြောတော့ to ပေါ့တော့ سلوى ပြောခဲ့တယ်ပြောလိုက်တယ် نريد ကျမတို့လိုချင်တယ်ကျမတို့နှစ်သက်တယ်လူလာတယ်ဒီပဲ we want ပေါ့เนาะ نريد we want ကျမတို့ကျွန်တော်တို့လိုချင်တယ်ဘာလိုချင်တာလဲ an an ရဲ့ဒီပဲချင်းမြန်မာလိုခခွေရရင်ငါတငါတချင်း ing ပေါ့မြန်အင်္ဂလိပ်လိုဆိုရင် ing ရတဲ့ verb တကူမှာ ing ပေါင်းလိုက်တဲ့တွေအဲ့တော့ an nasma nasma ဆိုကျွန်တော်တို့ကျမတို့နားထောင် nasma ကျမတို့ကြားကြားတာကြားချင်တယ်ပေါ့ဆိုတော့က nuridu an nasma ကျွန်တော်တို့ကြားချင်တယ်ကျမတို့ကြားချင်တယ်တဲ့နားထောင်ချင်တယ်ပေါ့တကူကဟုတ်ပြီနော် hikayata ဆိုပုံပြင် hikayata ပုံပြင် al arnabil maghruri မနားထောင်ရတယ်ယုံကလေးရဲ့ပုံမြင်ကိုကျမတို့နားထောင်ခြင်းနဲ့တဲ့အဖေါ်ကိုပြောတာဆလဝါကဟုတ်ပြီနော်အဲ့တော့ قالت سلوى سلوى ပြောလိုက်တယ် نريد ان نسمع حكايه الارنب المغرور မနားထောင်ရတဲ့ယုံကလေးရဲ့အကြောင်းအရာတို့ကိုပုံမြင်ကိုကျမတို့ကျွန်တော်တို့နားထောင်ခြင်းနဲ့ကျမတို့နားထောင်ခြင်းနဲ့ဆိုပြီးတော့ဆလဝါလေးအဖေါ်ကိုပြောလိုက်တယ်တဲ့ဟုတ်ပြီနော်ဟုတ်ပြီLine number 3 ဖတ်မယ် قالت قالت
الجدة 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 قالت กะคุณอบัวกอละนะดูดูเวตูมาပြောแกดิ al jaddatu อบัวโอเคเนาะအဲ့တော့ قالت နောက်ဆုံးအခေယတာပေါ်မှာစုကွန်းရှေ قالت قالت နောက်စုကွန်း al jaddatu al လမ်းပေါ်မှာစုကွန်းအဲ့တော့ဆိုတဲ့တာပေါ်မှာစုကွန်းနဲ့လမ်းပေါ်မှာရှေ့စုကွန်း قالت ဆိုပြီးတော့ပေါင်းလို့မရဘူးစုကွန်းနဲ့စုကွန်းပေါင်းလို့မရဘူးအာရဗီမှာစုကွန်းရှိတဲ့အခေယနဲ့စုကွန်းရှိတဲ့အခေယနှစ်ခုစုံအရှိန်အောင်ဆုံးတွေ့လို့ရှိရင်တစ်ခုနဲ့တစ်ခုပေါင်းပြီးတော့အတန်ထွက်မှာပေါင်းလို့မရဘူးပြောတာပြီးပြီဖတ်တာပြီးပြီပေါင်းလို့မရဘူး قالت ဆိုပေါင်းလို့မရဘူးအဲ့တော့အာရဗီမှာဘယ်လိုလုပ်တယ်လဲပထမစုကွန်းကိုတဟရီကလုပ်တယ်တဟရီဆိုတာကသူနဲ့လိုက်ဖက်တဲ့ကစရာဖတ်ဟာပေါ်မှာပြောင်းတယ်အဲ့တော့ဒီနေရာမှာကစရာပြောင်းလိုက်တော့ قالت تل جدت او အခုဖတ်လို့ရပြီအတန်ထွက်လို့ရပြီ قالت تل تل နော်ဝင်းက قالت ဟုတ်ပြီနော်အဲ့တော့ قالت تل جدت အဖွားကပြန်ပြောတယ်တဲ့အဖွားပြောလိုက်တယ် قالت تل جدت အဖွားကပြောလိုက်တယ်ဘာပြောတာလဲအဖွားကပြောပြတယ်ပေါ့နော်ဘိုင်နာမန်စပတ်နော်တတိယလိုင်းနော်ဘိုင်နာမန်ဘိုင်နာမန်ဆိုအချိန်အခါဝဲအခါဝဲပေါ့အဲ့ဒီအချိန်မှာဟိုဒီပဲဘိုင်နာမန်ကာနကာနအလ်အာရနဘူအလ်အာရနဘူစဖတ်တော့ကာနလ်အာရနဘူဘိုင်နာမန်ကာနလ်အာရနဘူဖီဖီسباق سباق سباق في سباق مع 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 السلحفات السلحفات سفدو مع السلحفات مع السلحفات ကောင်းပြီတတိယဝါကျတတိယလိုင်းပြန်ပြန်မယ်တော့ကောင်းနော်တတိယလိုင်းကောလတိဂျက်ဒတုဘိုင်နမကာနလ်အာရနဘူဖီစီဘာကင်မအစ်ဆူလဟဖာတီဒီအဒီဘေကကောလတိဂျက်ဒတုကောလဆိုပြောခဲ့တယ်အလ်ဂျက်ဒတုအဖွားအဖွားကပြောခဲ့တယ်ဘောကပြောလိုက်တယ်ပေါ့နော်ပြောတာ past တဲ့လွန်လေပြီးသွားပြီဆိုတော့ဘောကပြောတယ်ပေါ့နော်ဘိုင်နာမအဲ့ဒီအချိန်မှာကာနကာနာရှိခဲ့တယ်ရှိခဲ့တယ်ကာနာဆိုတာဗာလေရှိခဲ့တယ်ဖြစ်ခဲ့တယ်နော်ဒီမှာတော့ရှိနေခဲ့တယ်အလ်အာရနာဘူယုံကလေးယုံကလေးကရှိနေတဲ့ရှိနေတဲ့အချိန်မှာဘာရှိတာလဲဖီအထဲမှာစေပါတင်ပြိုင်ပွဲပြိုင်ပွဲတစ်ခုမှာယုံကလေးကပြိုင်ပွဲတစ်ခုမှာရှိနေတဲ့အချိန်ခါပေါ့ဆိုတော့ကပြိုင်ပွဲပြိုင်နေစဉ်ပေါ့နော်ဘူရင်တိတ်ပဲစကလုံးတလုံးတလုံးချင်းကဘိုင်နာမကအချိန်အဝယ်အချိန်ခါကာနာရှိခဲ့သည်ဖြစ်ခဲ့သည်အလ်အာရနာဘူယုံကလေးဖီဆိုအထဲမှာစေဘာတင်းဆိုတာပြိုင်ပွဲဆိုတာကဘိုင်နာမအဲ့ဒီအချိန်မှာကာနာလ်အာရနာဘူယုံကလေးကရှိခဲ့တဲ့ဖီစေဘာတင်းပြိုင်ပွဲတစ်ခုမှာပြိုင်နေစဉ်မှာဗောများလို့မြန်မာလိုစကားပြန်ရတော့ပြိုင်ယုံကလေးကပြိုင်ပွဲပြိုင်နေစဉ်မှာဘဒုနဲ့ပြိုင်တာလဲမအာဆိုတာအတူwith with မြန်မာအင်္ဂလိပ်လို w i t h with a do ဘလူးနဲ့ပြိုင်နေတာလေ face back in ma as sulahfati late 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 တတော်နော် late ကို arabi လို as sulahfati as sulahfatu as sulahfata as sulahfati အနောက်ကတာတိတူပြောင်းလို့ရတယ်နော်ဝါကျဖွဲ့စည်းပုံမှာတခါတည်းမှာတူဖြစ်တဲ့တခါတည်းမှာတာဖြစ်တဲ့တခါတည်းမှာတိဖြစ်တယ်အတိအပြန်မပြောင်းဘူးနော် late က late ပဲဟုတ်ပြီနော်အဲ့တော့တတိယလိုင်းကကောလာတိဂျက်ဒတူအဖွားကပြောတယ်တဲ့ပြောလိုက်တယ်ဗောပြောခဲ့တယ်အဂျက်ဒတ်ဆိုအဖွားကောလာကပြောခဲ့တယ်သူမှပြောခဲ့တယ်ဘိုင်နာမအဲ့ဒီအချိန်ခါမှာကာနာရှိခဲ့တယ်အလ်အာရနာဘူယုံယုံဒီဖီဆိုတာအထဲမှာစေဘာတိဖီနိုင်မှာတူနိုင်ဗောစေဘာတိဆိုတာပြိုင်ပွဲပြိုင်ပွဲနိုင်ယုံကလေးကရှိနေတဲ့အချိန်မှာမအက်ဆူလဟ်ဖာတိလိမ့်နဲ့တူလိမ့်နဲ့အတူပြိုင်ပွဲမာယုံကလေးကရှိနေစင်မှာเนาะเนาะဒါတည်းပဲเนาะဆိုလိုတာကအဖွားကပြောတယ်เนาะယုံကလေးကလိမ့်နဲ့ပ
ပြိုင်ပွဲပြိုင်နေစဉ်အချိန်ခါမှာပေါ့ပြိုင်နေပြဲပြိုင်ပွဲပြန်နေတဲ့အခါပေါ့နော်ဟုတ်ပြီနံပါတ်4မြောက်line နံပါတ်4မြောက်โอ้တော်ရောโอ้တော်ရောโอ้တော်ရော b ကတက် b စူရာတီဒီမှာ3ခု3ခုအဲစကလုံး3ခုရှိတယ် b ကတက်တဲ့တလုံးစူရာတီကတက်တဲ့တလုံး he ကတက်တဲ့တလုံး3လုံးရှိရနော်3လုံးတက်တဲ့ဆက်ရေးတော့ b စူရာတီ he ဖြစ်သွားတာ b ရဲ့အသေးပဲကဖြင့်ပေါ့နော်ဘာဖြင့်ညာဖြင့်ကိုမြန်မာလိုဖြင့်စူရာတီဆိုတာမြန်ဆန်မှုစူရာတူဆိုတာ speed မြန်ဆန်မှု he ဆိုတာ do eဟုတ်ပြီနော်အဲ့တော့ဆိုတော့ကဘီဆိုရာတီ2ရဲ့မြန်ဆန်မှုဖြင့်ဟုတ်ပြီနော်အိုဒူရာဆိုတော့လက်ဖြားချင်းခံရတယ်တဲ့အိုဒူရာတိပဲက2လက်ဖြားချင်းခံရတယ်2ဆိုတာဒီနေ့မှာညွန်တာဘယ်လိုလဲအာရဏယုံကိုညွန်တာယုံကအဖို့စကားအဖို့စကားလုံးဖြစ်တယ်အဆူလဟ်ဖာတူနော်မတာလေးရှိတာတာမရဘူးတော့ပေါ့ဒီလိုဒါပိတ်နေတဲ့တာရှင်းရတာအမစကားလုံးအဲ့တော့ဒီနေ့မှာ2ကအဲယုံကိုညွန်တာနော်ယုံဒီသူရဲ့မြန်ဆန်မုန်းဖြစ်သူလက်ပြားချင်းခံရတယ်ကိုကိုမာနထောင်လာတာပေါ့လက်ပြားချင်းကိုလက်ပြားချင်းခံရတော့သူကသူတို့ကလူတွေကမာနထောင်လာတာဆိုတော့ကိုလက်ပြားတာပဲလေအဲ့တော့မာနထောင်လာအဲ့တော့အိုးကိုတော်ရောဘီဆူရာတီသူရဲ့မြန်ဆန်မှုသူပြေးတာမြန်တာဟုတ်ရောကပြေးတာမြန်တော့သူကမာနထောင်လာတာဟာငါกว่าပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်တို့အတူယူစရာလေးပေါ့ဒီပုံမြင်နေရတယ်ဟဲ့လားအဲမာနထောင်လာခြင်းဒီအီဘလီစ်la'anatullahi alayhi iblis ye အကျင့်စာရိတာဖြစ်တယ်မာနမထောင်လာရဘူးကျွန်တော်ဘာမှတုပ်ရည်တစ်စက်ကနေလူဖြစ်လာတာเนาะဘယ်လောက်ပဲအာနာရှိရှိဘယ်လောက်ပဲချမ်းသာဘယ်လောက်ပဲပိုင်ဆိုင်မှုတွေရှိရှိတနေ့အားလုံးတေပြီးအလုံးထားခဲ့ရမှာအားလုံးလို့ဒီအလ္လာဟုရှင်းမဲ့ပဲပိုင်ဘာမှမာနထောင်ပွားစရာမလိုမာနထောင်လာခြင်းဒီအလ္လာဟုရှင်းမဲ့ပဲခံထိုက်တော်မူတယ်ဘယ်သူမှမောင်းမာနမထောင်လာထိုက်ဘူးเนาะအလုံးလို့ဒီအလောရှိမြေကကျွန်တော်ကိုခဏချီးပေးထားတာချီးပေးထားတာဘယ်သူမှဘာမှမပိုင်ဘူးကျွန်တော်အသက်လည်းကျွန်တော်မပိုင်ဘူးကျွန်တော်ရဲ့ဘဝလည်းကျွန်တော်မပိုင်ဘူးကျွန်တော်ရဲ့အချိန်လည်းကျွန်တော်မပိုင်ဘူးကျွန်တော်ရဲ့ခန္ဓာကိုယ်လည်းကျွန်တော်မပိုင်ဘူးဒါတွေအလုံးလို့ဒီအမာနတုမင်းအလ္လာဟီတအလာအလောရှိမြေထံတော်မှာနေပြီးတော့ဟာလာထိန်းသိမ်းကာကွယ်ရှောင်ဆောင်ရမှာတာဝန်ဖြစ်ကျွန်တော်ကိုခဏအနှင်ထားတာကျွန်တော်တို့ကိုယ့်ကိုယ်ခန္ဓာကိုယ်ကိုယ့်ရဲ့အချိန်ကိုယ့်ရဲ့ဘဝကိုယ့်ရဲ့ဈာမကြီးကိုယူဆရတယ်အဲ့တော့ဒီလိုမဆိုင်လို့ရှိရင်ကိုကိုမနာထောင်လာတာပဲကိုကိုလက်ပြားချင်းခံရတော့ကိုကိုဟုတ်လာပြီထင်တာပေါ့အဲ့ဒါကြောင့်မလို့ဒီယုံကလေးကဥကိုတူရောဘီဆူရာတီဟီပြီးဆိုဖြင့်ဆူရာတီဆိုတော့မြန်ဆန်မှုဟီဆိုတော့တူဤတူရဲ့မြန်ဆန်မှုဖြင့်သူကလက်ပြားချင်းခံရတယ်ဆိုတော့ကိုကိုမနာထောင်လာတာပေါ့နော်ဆက်ဖတ်မယ်နော်နံပါတ်၄ line နော်ဝကောလာဝကောလာဝဆိုတာထို့နောက်၎င်းတော့ကောလာသူပြောခဲ့သူပြောတယ်သူကဥဥသူရဘီဆူရာတီဟီဝကောလာယုံကလေးကကိုကိုဟုတ်လာပြီထင်ပြီးတော့ကိုကမြန်တော့ပြီးတာမြန်တယ်ဆိုကိုကိုထင်ကြီးပြီးတော့ဝကောလာပြောတယ်သူကပြောတယ်သူကပြောတယ်ဆိုရှင်ဆက်ပါမယ်နော်ဆကတက်တဲ့တလုံးနော်အာနာမူကတက်တဲ့စာလုံးတလုံးဆက်ရေးတယ်ဆအာနာမူဆရဲ့အဓိပ္ပာယ် will ပေါ့အင်္ဂလိပ်လို willလေမီပေါ့မြန်မာလိုလေမီအာနာမုဆိုကျွန်တော်အိတ်တယ်ကျွန်တော်အိတ်လိုက်အောင်မယ်ပေါ့နော်သူတပြေဆာအာနာမုကျွန်တော်အိတ်လိုက်အောင်မယ်ငါအိတ်လိုက်အောင်မယ်ကွာတဲ့ကာလီလန်အနေငယ်ခဏအိတ်လိုက်မယ်ပေါ့အနေငယ်ခဏတော့အိတ်လိုက်မယ်ပေါ့သူကနော်ကာလီလန်ရဲ့တပြေခဏရဲ့အနေငယ်အနေကာလီဆိုကာလီဆိုအနေငယ်ရဲ့တပြေခဏပေါ့ဒီမှာကြတော့ဝက်တန်ကာလီလန်ပေါ့နော်အချင်းခဏလေးပေါ့နော်I will sleep for a while no sa anamu qalilan ada yong le ba byo le mana thong lo pi lo ko ko thin ji pi lo ba byo le sa anamu qalilan sa lay mi anamu chano ait di chano ait lai au me bo qalilan ta khana no I will sleep for a while no a do ma night thong ga ait lai au me kwa yo ho lay ka wo ma chan kae bi min naw ma min ya de bu bo ga ait lai au me bo no ဆက်ပါမယ် line number 4เนาะ wa istamarra istamarrat istamarrat
استمرت و استمرت سپس واستمرت تا به ما سکون و موی نگ سکون واستمرت السلحفات کنا لو به قالت الجدد لو به واستمرت نه هو بگا السکونه واستمرت سلومیا سکون کو شینا توی رو سلومیا سلومیا را که یارو پتما سکون کو نه فتحات و مکسرات و مضامن لیفه آن بیان بیاره ایرو دینیم ها کسرات بیان واره بود سرور اگر کسرات وستمرت تیس سلحفه تی پیدواره تا با ما سکون تسکانی تی پیدواره تیس پیدواره بیان لیرو اتن تولو یابی بود سبی رو اتن تولو یابی وستمرت تیس سلحفه تو نو رجا مودا التقاء الساقنین لو پرابا سکون شیده که یعنی که سنوی ده که ما عربی پیشینی دکو بود no adi atan thwet lo myaw belo ma thwet lo myaw arabi ma ma shi bu sukun ko tu song lo da ara chaung lo tu lo patthama sukun chi de akhya ye di sukun ko tahrik so de fatahatu mu kasratu mu dhamma pyaung pya aro di nyam ma kasra pyaung lo de atwe atan thwet lo ya bi wastamaratis sulahfatu sa pha me no naw song lain li line number nga b tat tat no asairi ما دو ده زگلون نو سب سب سيي سفادو بيسايري رو دي ديم نو ا دكا بيان فامي واجا 4 يعني بيرو واجا 5 اسا باين لي دي لاين نمبر 4 بو نو لاين نمبر 4 يعني بيرو لاين نمبر 5 اسا لي بيان فامي او تورو بسرعته وقال سانام قليلا واستمرت السلحفات بالسير قومي ديبيكا اوتورا دوحاله بياشين غاره مامانا ثاونواره بسرعته توي ميانزامو فين بي سو فين سرعتي سو ميانزامو ميانزامو ميانزانون هي سو توي ميانزانون فين دوا لے بياشين غاره سو مانا ثاونواره بو نو وا لگاو نو قال تو بيوره يونغليا بيوره สะไล่มั้ยอนามุจนเอไอดีจนเอไล่มั้ยกาลีลันขณะขณะไอไล่ออกมั้ยกว่าขณะไอออกมั้ยโหมาเลขอู้นอกมางะพี่งะเน้งะเน้จีอ่ะมานะทํามาพี่รอเน้ไล่ล่ะน้องงาปี้ตาเมียนสลาไม่มีเน่เนาะเออมานะนี่ท่องว่าพี่ขณะไอไล่ออกมั้ยกว่าเนาะเออจังจะกระจังรู้เราปัญญาตีนในคามาพี่အတူတူမင်းကောင်းမှုကုသိုလ်လုပ်တဲ့အခါမှာအာခေရာတို့ကျွန်တော်ကောင်းမှုကုသိုလ်ဆုဆောင်တဲ့အခါမှာမနာမထောင်ပါနဲ့။ဘောမြန်မြန်ဆုငါတို့အများကြီးလုပ်ပြီးပြီကွာအစ်စေးကွာဒီနေ့တော့အချိန်ဖြုန်းလောက်မှမလုပ်နဲ့။နော်ဘယ်တော့မှဒီကုကုကိုလက်ပြချင်းခံရပြီးမနာမထောင်ပါနဲ့။ထောင်ပါလို့ရှိရင်ဒီပုံပြင်းလေးလိုဖြစ်မယ်။ဆုံးရှုံးတဲ့လူဖြစ်မယ်။ဘယ်လိုဆုံးရှုံးတာလဲ။နော်ကျွန်တော်ကြည့်အောင် wastamarat sulahfat wa လကောင်းတော့ istamarat ဆက်ပြီးတော့ဆက်လက်၍ istamarat ဆိုဆက်လက်၍ဆက်လက်လုပ်ခဲ့ဒီဆက်လက်ဆက်လက် continuous ပေါ့နော် istamarat as-sulahfat lay ကဆက်လက်ပြီးတော့ b ဆိုတာဖြင့်လဲရတယ်ကိုလဲရဒီမှာတော့ကိုပေါ့နော် aside လမ်းလျှောက်လမ်းလျှောက်ချင်းကို aside ဆိုတာလမ်းလျှောက်ချင်းကိုပွားလာခြင်းကိုနော်လှုပ်ရှားခြင်းကိုဒီမှာ size ဆိုတော့လမ်းလျှောက်တဲ့ဘောနော်သူတို့ကလက်ကလမ်းလျှောက်ခြင်းကိုဆက်နေတယ်ဆိုတော့ဆက်လျှောက်နေတာဘောတို့လမ်းဆက်လျှောက်နေမနာဘူးလက်ကနေပြီမဲ့သူကမနာဘူး wastamarat sulahfatu bisairi နော် asulahfatu လက်က istamara ဆက်လက်ပြီးတော့ bisairi ဆက်လက်ပြီးတော့လမ်းလျှောက်တယ်နေပြီမဲ့လည်းသူကဖြည်းဖြည်းချင်းနဲ့လျှောက်နေတယ်မနာဘူးနောက်ဆုံးဘာဖြစ်လဲမနာတော့ယုံကအိတ်ပြောနေယုံကအိတ်နေငါမြန်ငါမငါကွာငါမြန်နေပေါ့နော်အိတ်နေတာအဲ့တော့ဘာဖြစ်လဲဝနောက်ဆုံးလေးနော်နောက်ဆုံးဝါကြလိုင်းနံပါတ်5နောက်ဆုံးလိုင်းလေးဝရော့ဘီဟတ်ဝရော့ဘီဟတ်အစ်စီဘာကခုနလိုပဲရော့ဘီဟတ်တာပေါ်မှာစုကွန်းရှိတဲ့တာဒီဘက်ကအစ်
S C C ရဲ့အရင်မှာ S C စုကူးရှိတယ်အဲ့တော့ Robby had start ဆိုစကင်နာနဲ့ sin စကင်နာနဲ့ဘယ်လိုမှပေါင်းလို့မရအောင်အာရဘီမှာမရှိဘူးပေါင်းဆက်ဖတ်လို့မရအောင်ဆက်ဖတ်လို့မရတော့ပထမစုကူးကို Kasra ပြောင်းပြီးမှဆက်ဖတ်လို့ရတယ်နော် Robby had this sibaku နော် Robby had this sibaku နော်အဲ့တော့ Robby had မူရင်က had တာမှာစုကူးနော်အဲ့တော့အတိပ္ပယ်ကဝထို့နောက်တဲ့ဝဆိုထို့နောက် and ပေါ့နော် Robby had အနိုင်စုကူးလိုက်တယ်အနိုင် Robby had ဆိုတာအမျက်ရတာဆိုတဲ့အတိပ္ပယ်လေးဖော်ဆောင်တယ်နော်အမျက်ရတယ်အနိုင်ရတယ် Robby had ဆိုအနိုင်ရတာလေအတိပ္ပယ်ဖော်ဆောင်တယ်ဒီမှာအနိုင်ရတာပေါ့ Asiba ကပြိုင်ပွဲကိုအဲ့တော့သူတို့ကလက်ကဆက်ပြီးတော့လမ်းလျှောက်တယ်ထို့နောက်သူမဒီလက်ပေါ့နော်လက်ကတာဆိုအနောက်မှာတာလေးရှိတယ်သူက Robby had အနိုင်စုကူးလိုက်တယ်အစီပါပါပြိုင်ပွဲကိုယုံကအိတ်ကောင်းနေတော့လက်ကောင်မှာပန်းဝင်သွားပြီနော်တော်တာတူယူစရာပဲနော်ကျွန်တော်တို့အပညာတင်တဲ့လာမှာပြီစီဝိုင်းလုပ်တဲ့ခါလူကြီးတွေဆိုစီဝိုင်းလုပ်တဲ့ခါမှာဘာပဲလုပ်လို့ဟာလာကိုနေပြီးမယ်လေပုံမှန်တာလုပ်နေရမယ်အဲ့ဒါကြောင့်မလို့လေဟာဒီသ်ပေါ်မှာတမန်တော်မြတ်ဆလ္လာလဟူအလัยဟီဝါဆလမ်မိန်တော်မူတယ်နော်ဒါကြောင့်လို့ကိုယ်မြတ်ဗာမိန်တော်မူတယ်ဆိုလို့ရှိရင်အာအီရှာရာဒီအလ္လာဟူတာအလာအန်ဟီအန်နာကအစင်မြန်တယ်တမန်တော်မြတ်ဆလ္လာလဟူအလัยဟီဝါဆလမ်ရဲ့ကျင်ရတော့အာအီရှာရာဒီအလ္လာဟူတာအလာအန်ဟာအစင်မြန်တယ်အဟဘ်ဘူလ်အာမာလီအီလာလာဟီအဒဝါအဒဝါမူဟာဝအင်ကလတ်တဲ့အဲ့ဒီဘက်ကအလ္လာဟူရှမေတန်တော်မှာအလ္လာဟူရှင်မြတ်အနှစ်တဆုံးလုပ်ရည်တည်တဲ့အမြဲတစေပြုလုပ်တဲ့ပုံမှန်ပေါ့အမြဲပုံမှန်ပြုလုပ်တဲ့လုပ်ရည်ပဲနဲရင်နဲလိမ့်ပါစေတဲ့နဲနေပါစေပုံမှန်လုပ်နေတဲ့ကောင်းမှုပေါ့အလ္လာဟူရှင်မြတ်နှစ်သက်တယ်ဥမာတရက်ကိုနော်ကုရ်အန်တမျက်နှာဖတ်တယ်နေတိုင်းတမျက်နှာဖတ်တယ်အလ္လာဟူရှင်မြတ်နှစ်သက်တခါတည်းဒီနေ့မှာတစ်ခါတန်ဖတ်လိုက်တလားလောက်ပြောက်ပေါ်လဲနောက်လာပြီးတခတ်တလားဖတ်လိုက်အန်ဟိုတိတ်အလ္လာဟ်ရှမေကမနစ်တက်ဘူးနေတော့နေတဲ့တယ်မယ်အဲ့လောက်ထိမနစ်တက်ဘူးပုံမှန်တရက်ကိုတမျက်နှာပုံမှန်ပုံဥပမာပေါ့ပုံမှန်နေ့တိုင်းနော် regularly ပေါ့နော်ပုံမှန်ဖတ်နေတာကိုကပယ်ကောင်းဝင်ပြီးနေရင်နေပါစေပုံမှန်လေးလုပ်နေတာကိုမနစ်တက်တယ်အဲ့လိုပဲဒီပုံမှန်လေးရတယ်နော်လက်ကလေးကနေပြီးမယ်သူကပုံမှန်ရှောက်နေတာအဆင်မပြေပုံမှန်လေးရှောက်နေတာတော်ကလေးကကိုကိုအထင်ကြီးပြီးတော့အိုးတော့ရောပြီးဆိုရာတီဟီသူ့ရဲ့မြန်ဆန်မုံနှုံးတဲ့သူကမာနာကြီးပြီးတော့အိတ်လိုက်အောင်မယ်ကွာအိတ်လိုက်တာနောက်ဆုံးဆုံးရှုံးသွားတယ်အပြိုင်ပြိုင်ပွဲရှုံးသွားတယ်ပြိုင်ပွဲဆုံးတာတော့ဝါပြန်ဆက်ဖတ်မယ်နော်နောက်ဆုံးဝါကြလေးလိုင်းနံပါတ်ကနောက်ဆုံးလိုင်းနောက်ဆုံးဝါကြလေးဝါ၎င်းတော့ပေါ့နော်နာဒီမနာဒီမနာဒီမနောင်တရခဲ့တယ်အလ်အာရနဘူအလ်အာရနဘူယုံယုံကနောင်တရလိုက်။ယံနောင်တရခဲ့တယ်။မြန်မာလိုနောင်တဆိုနောင်မလာတလာလေ။ဟာအချိန်ကုန်သွားပြီ။အခွင့်အရေးကုန်သွားပြီ။ဆုံးရှုံးသွားပြီတော့မှလာတနေတာနောင်တလို့ခေါ်တာ။အဲ့ဒါကြောင့်မလို့နောင်တမရခင်ကျွန်တော်ကကြိုးစားမယ်။ဟုတ်။နောင်တမရခင်ကြိုးစားမယ်။အချိန်မပြုံးကြနဲ့။အဲ့တော့အဲနောက်ဆုံးဝါကြလေးကဝါနဒီမလ်အာရနဘူယုံကလေးကနောင်တရလိုက်တော့လေရသွားတော့လေအဲ့တော့ဟာဇာဟူအဒါရ်ဆူနလျောင်းဒါဆိုရင်ဒီနေ့ကျွန်တော်ရဲ့သင်ခန်းစာပဲဖြစ်တယ်အလ်အာရနဘူလ်မဂရူရူနော်မာနာထောင်းလာတဲ့ယုံကလေးပေါ့အလ်မဂရူရူကလက်ဖြားချင်းခံရတယ်သူမူရင်းတိပဲလက်ဖြားချင်းခံရတယ်ကိုကူကလက်ဖြားချင်းခံရတော့မာနာငါမငါကွာဆိုပေါ့နော်အဲ့ဒါကြောင့်မလို့မာနာထောင်းလာတဲ့သူကဘယ်တော့မှမအောင်မြင်ဘူးအဲ့လိုလေမနာထောင်လာခြင်းဆိုတော့ဘယ်သူမှမခံနိုင်ဘူးအလ္လာဟ်ရှမေတပါတိတာနဲ့ခံနိုင်တာဘာဖြစ်လို့လဲကျွန်တော်တို့မှဘာမှပန်ဆိုင်ပိုင်ဆိုင်တာဘာမှမရှိဘူးကျွန်တော်တို့အခုအိမ်ပိုင်နေကားပိုင်နေစာအုပ်ပိုင်နေဘောပိုင်ပိုင်နေဆိုတာကမဂျာဇီယံမဂျာဇီယံဆိုတင်စားပြီးပဲပြောတာလူတည်သွားလို့ရှိရင်ကိုပိုင်ဆိုင်ပါတယ်ဆိုတဲ့အိမ်ကြီးကိုပိုင်ဆိုင်ပါတယ်ဆိုတဲ့ပတ်စံလေးရွှေလေးငွေလေးပေးရပါလေကိုနဲ့လိုက်လားမလိုက်ဘူးကိုနဲ့ပါတော့မှပါပါတော့မှလေကိုယ်ရကောင်းမှုကုသိုလ်တော့အကုသိုလ်ဒါပဲဒီဒုနီယာမှာကောင်းမှုလုပ်ခရင်ကောင်းမှုပါတော့မယ်အကုသိုလ်လုပ်ခရင်အကုသိုလ်ပါတော့မယ်နောက်စပီလာဒါပဲပါတော့မှာအဲ့တော့ကြောင့်မို့ကောင်းမှုကုသိုလ်များလုပ်မယ်အကုသိုလ်တွေကိုကျူးစားပြီးရှောင်မယ်နော်မာနထောင်ရတဲ့စိတ်တည်းပြီးဖြောက်ဖြစ်မယ်ဒါအီဘလစ်ရဲ့
မနထောင်သွားတယ်ဆိုတော့အစ်ဘလစ်ရဲ့အကျင့်ဇာတိတာနော်အလ္လာဟ်ရှိမဲကအာဒမ်အလိုင်းဆလမ်ကိုဖန်ဆင်းပြီးတဲ့နောက်မှာဥစ်ဂျူဒူလီအာဒမ်အတင်းတို့နော်မလာအီကကောင်းကင်နမများကိုမိန့်တော်မူတယ်အလ္လာဟ်ရှိမဲကဥစ်ဂျူဒူလီအာဒမ်အာဒမ်အတွက်အတင်းတို့ဥချကြဆူဂျူဒ်ဥချကြဖဇဂျဒူအီလာအစ်ဘလစ်ထူခါမှာချက်ချင်းမြမလာအီကကောင်းကင်နမများကအလ္လာဟ်ရှိမဲကိုနာခံတဲ့အနေနဲ့အာဒမ်အလိုင်းဆလမ်ကိုဥချကြတယ်အီလာအစ်ဘလစ်အစ်ဘလစ်မှလွယ်ပြီအီလာအစ်ဘလီစအဘဝစတကဘာရာသူငင်းဆန်ခဲ့တယ်ဦးမချဘူးဝစတကဘာရာမာမနာထောင်လွားခဲ့တယ်ဝကာနာမီနယ်ကာဖီရင်အလ္လာဟ်ရှိမေကိုငင်းပယ်တယ်သူမရှင်မရဲ့မိန့်ကိုငင်းပယ်တဲ့မယုံကြည်တဲ့သူများဖြစ်တဲ့အနေတယောက်ဖြစ်သွားတယ်အစ်ဘလီစကအဲ့ဒါဒီမကတော့ဘာပြောလဲအနာခိုင်ရုံမင်းဟူခလကတနီမင်းနာရီဝခလကတဟူမင်းတင်အလ္လာဟ်ရှိမေကိုဆတကတဲ့အစ်ဘလီစကရှင်မြကကျွန်တော်မျိုးကိုမီးနဲ့ဖန်ဆင်းတာအာဒမ်အလိုင်းစလမ်ကိုအာလမ်ကိုမီးနဲ့မီးကြီးနဲ့ဖန်ဆင်းတာမီးကမီးကြီးတဲ့ပုံမြင့်နေกว่าတဲ့တူကိုတူပါဒါမဲ့တူကိုတူမာနထောင်တော်မှုကြောင့်အလ္လာဟ်ရှိမေမင်းကိုဖြီးစံနေနော်မာနဘယ်သူမှမထောင်သွားထိုက်ဘူးကိုကိုဘယ်လောက်ပဲရုပ်ချုံနေပါစေကိုကိုဘယ်လောက်ပဲချမ်းမာနေပါစေချမ်းသာနေပါစေအာနာရှိနေပါစေမာနမထောင်ပါဘူးမာနထောင်လို့ရှိရင်အစ်ဘလီစ်ရဲ့နောက်လိုက်ပဲအဲကျွန်တော်တို့သင်ခန်းစာရစရာလေးပေါ့နော်အဲတော့အလ္လာဟ်နာဘူမာရူမာနာထောင်ပါလေယုံကလေးအကြောင်းကိုဒီနေ့နော်ကျွန်တော်တို့အာရဘီလိုလေ့လာခဲ့ဆက်ဖြစ်တဲ့ဒါကျွန်တော်ရဲ့ဖတ်စာ9အခန်းနှစ်ဖတ်စာ9ဖြစ်ပါတယ်ကောင်းပြီကျွန်တော်တို့အာဒီနေ့အထူးလေ့လာတဲ့အခေယကဝေါ်ပေါ့နော်ဝေါ်ကိုအနည်းအောင်လေးနဲ့ရေးထားတယ်အနည်းအောင်လေးနဲ့သင်ခဲ့တာအယောင်ပြထားတယ်ဝေါ်ပေါ့နော်ဝလီဒွန်ဝလီဒွန်ဝလီဒ်ယတိဘလူနာမည်လည်းရတယ်သူအတိဘလူကလေးရဲ့အတိဘအဲဒီစကလုံးဝလီဒ်ဆိုတာလူကလေး now အမျိုးအယောက်ျားလေးတွေနာမည်ပေးကြတယ်ဝလီဒ်ပေါ့နော်ဝရူဒွန်ဝရူဒွန်ဆိုတာတွေးကြောများတွေးကြောလေးဝရူဒွန်ဝရူဒွန်ဝရူဒွန်ဝိဂျဒန်နုဝိဂျဒန်နုဝိဂျဒန်ဝိဂျဒန်နုဆိုတာအမျိုးသမီးနာမည်တွေထားကြတယ်နော်ကောင်းပြီဒီနေ့ကျွန်တော်ရဲ့ခက်စီလီတွေနည်းငယ်ကြည့်ကြရအောင်နော်ခက်စီလီတွေတင်ကားကခက်စီလီတွေအီဟဒါဆိုတာတစ်အီဟဒါဆိုတာတစ်နော်မွအန်ဒီကလီမတုန်အာမွအန်နဆာဘောနော်အမဇကလုံးဘောအီဟဒါဆိုတာတစ်အဟဒွန်ဆိုတာလည်းတစ်အလ္လာယာလီအလ္လာယာလီဆိုတာညများအလ္လာယာလီညများتحلق تحلق ذا واي ထိုင်လိုက်တယ် واي ထိုင်လိုက်ကြတယ် واي ထိုင် واي ထိုင်လိုက်ဒီပေါ့နော်ဒီဖတ်စာထဲမှာတော့ထိုင်လိုက်ကြတယ်ပေါ့အများဒီမြင်းများဖြစ်ပြီးတော့ကျွန်တော်ဒီမှာမူရင်းဒီစကလုံးမူရင်းတွေပဲကအများ واي ထိုင်လိုက်ဒီထိုင်ခဲ့ဒီပေါ့နော်ထိုင်လိုက်ဒီထိုင်ခဲ့ဒီဒီပဲ واي ထိုင်ခဲ့ဒီထိုင်လိုက်ဒီပေါ့နော်الاحفاد ميميا الاحفاد ذو ميميا ကိုရဲ့တားရဲ့ကလေးကိုရဲ့တမီးရဲ့ကလေးတွေเนาะကိုအဖိုးပေါ့เนาะကိုအဖွားပေါ့မျိုးလေးတွေ الاحفاد လို့ခေါ်တယ်မျိုးများ how လာဆိုတော့တဝိုက်တဝိုက်ဆိုအဒီနာပေါ့ around around ပေါ့เนาะ الجدتي الجدتي الجدتا الجدتو تاتي တူနောက်ကတန်ထွက်ပြောင်းနေအတိတ်ပဲပြောင်းဘူးเนาะစကလုံးအတူတူပဲ الجدتو الجدتا الجدتي ဝါကြဖွဲ့စည်းပုံကိုမူတည်ပြီးတော့တာတိတူပြောင်းနေเนาะအနောက်ကအဲ့တော့ကျွန်တော်တင်ကန်းစာထဲမှာတော့ الجدتي حول الجدتي လဲပါတယ်เนาะ call the الجدتو အဲ့အဖွားပေါ့ الجدتي الجدتا الجدتو တူတူပဲအဖွားတွေပဲ call let's to မှာပြောခဲ့ဒီမူရင်းတွေပဲเนาะဒီစကလုံး call let's to မှာပြောခဲ့တယ် nurido ကျွန်တော်တို့လိုချင်တယ်ကျမတို့လူချင်းနဲ့ we want ပေါ့နော်အန်နစ်မာနားထောင်ရနားထောင်ချင်းနားနားထောင်ရနားထောင်ချင်းဟီကာယတဟီကာယတပုံမြင်ပေါ့နော်ပုံမြင်အဲ့တော့အန်နစ်မာကမူရင်းတဲ့ဘက်ကနားထောင်ချင်းလို့ပြောရင်ပို့ပြီးတော့အာနားထောင်ချင်းပေါ့နော်နားထောင်ချင်းတော်ချင်းပေါ့နော်ကျွန်တော်တို့နားထောင်ချင်းမော်တာမူရင်းတိပဲဒီစကားလုံးကြီးဟေကာယတာပုံပြင်းเนา
ဘိုင်းနာမဆိုတာအခါမှာအခါဝယ်ဝင်းဘောနောအခါကာနာရှိခဲ့သည်ဖြစ်ခဲ့သည်တွေပဲရှိခဲ့သည်ဖြစ်ခဲ့သည်စီဘပင်ပြန်ပွဲပြန်ပွဲတပွဲပြန်ပွဲပြန်ပွဲပေါ့မအာဆိုတာအနစ်အတူနစ်အတူမအာဆိုဝစ်ဝစ်နစ်အတူဘောနောပြီးတော့အဆူလဟ်ဖာတိအဆူလဟ်ဖာတိလိတ်လိတ်အဆူလဟ်ဖာတိအဆူလဟ်ဖာတိလိတ်ပေါ့နော်လိတ်အိုတူရာဒူမာနာထောင်သွားခဲ့သည်ဒူမာနာထောင်သွားခဲ့သည်တဲ့အဓိပ္ပာယ်နော်အိုတူရာဘီဆိုတာဖြင့်ရေးတယ်ပဲနော်ဘီဆိုတာဖြင့်စောရာတီဟီစောရာတီဆိုမြန်ဆန်မှုမြန်ဆန်မြန်နှုံးဟီတူဤတူဤမြန်နှုံးတူဤမြန်ဆန်မှုပေါ့နော်ကောလာတူပြောခဲ့ပြီတဲ့ကောလာဒီပဲကနော်တူပြောခဲ့ပြီစဆိုလိတ်မီစဆိုလိတ်မီအနာကအချိန်မှာလှုပ်လိတ်မီစားလိတ်မီလိတ်မီပေါ့နော် will ပေါ့ English လို W I L L will အနာမှုကျွန်တော် AD ကျွန်တော် Amy ပေါ့နော်ကျွန်တော် AD ကျွန်တော် Amyကလီလန်တခဏခဏပေါ့တခဏတခဏသူရဲ့အမူရင်းတဲ့ကအနှဲငယ်ပေါ့နော်အနှဲငယ်လေးတွေပြရတယ်လားကလီလန်ဆိုတာအတိကျွန်တော်တင်ကားစတဲ့မှာတော့ခဏအိတ်လိုက်ဦးမယ်ကွာပေါ့အနာဆာနာမူကလီလန်အစ္စတမရတ်ဒူမာဆက်၍တွားဆက်၍ဆက်၍ဆက်လက်၍ပေါ့ဒီပဲဆက်လက်၍လုပ်တယ်ပေါ့နော်အဆိုင်ရောဆိုင်ရောလမ်းလျှောက်တာအဆိုင်ရောခီးဖက်တာကိုလည်းပြောတယ်ဒီမှာတော့လမ်းလျှောက်ခြင်းပေါ့နော်လမ်းလျှောက်ခြင်းအဆိုင်ရောတော့လမ်းလျှောက်ခြင်းလို့ပြောရင်ပုံပြီးတော့သိတော့မယ်ဟဲ့လမ်းလျှောက်ခြင်းကိုဟဲ့လမ်းလျှောက်ခြင်းကိုဆက်လက်ပြီးတော့လျှောက်ခဲ့တာပေါ့ဒီလိတ်ကလေးကခုနကသင်ခန်းစာပေါ့နော်Robbie had ရဲ့ဒီဘေကဒူမနိုင်ရခဲ့သည်ဒူမဒူမအမျက်ရသည်လဲရစီပွားလုပ်တဲ့ခါမှာအမျက်ဆုံးရတာလဲ Robbie had ဒူမအမျက်ရသည်ဒီမှာတော့ပုံမြင်မှာတော့ကျွန်တော်တင်ကားဆံမှာကတော့ဒူမအနိုင်ရသည်ပေါ့နော်အစီဘာပေါ့ပြိုင်ပွဲနော်အစီဘာပေါ့ပြိုင်ပွဲကိုပြိုင်ပွဲနာတိမှဒူနောင်တရခဲ့သည်နာတိမှဒူနောင်တရခဲ့သည် Al Arnabu Al Arnabu ဂျုံဂလီနယုံအယ်မော်ရူရူလက်ပြချင်းခံရတော့သူဆိုတော့ကမာနထောင်သွားတော့သူမာနထောင်သွားတော့ဗောနော်ကောင်းပြီဒီကျွန်တော်လေ့ကျင့်ခန်းလေးတစ်ခုပဲရှိတယ်ဒီခက်ဒီဟိုတင်ကားစားဒီဖတ်စာရေဗောနော်အဲ့တော့ကျွန်တော်တို့အဲ့တော့တစ်ခုပဲရှိတော့နံပါတ်မလိုတော့ဘူးနော်စက်ခရများကိုအချောင်းအယောင်လေးချဲပြီးပါတတ်တတိယတန်းကလေးတွေတို့ရေးဆွဲထားတာဆိုတော့ဟာသူတို့တွေဒီအခေယလေးတွေကိုအရင်ရင်းနှီးမှုရအောင်ပေါ့နော်အယောင်လေးချဲခိုင်းတာတော့ဂျင်းရဲ့ရင်းနှီးရေပုံရင်းနှီးလေးပုံစံလေးခုရှိတယ်ဘာဖြစ်လို့ကလအုပ်နဲ့ပြထားလဲဆိုရင်ကလအုပ်ကအာရဘီလိုဂျာမန်လုံးလို့ခေါ်တာဟုတ်ဂျာမန်လုံးဂျာမန်လုံးဂျင်းနဲ့စတယ်နော်ဂျင်းအခေယနဲ့စတယ်ပြီးဂျင်းချင်းမြဲလေးရေးပုံလေးနီလေးခုပထမပုံစံကအနောက်ကအခေယာနဲ့ဆက်လို့ရှိရင်အဲ့ဒီပုံစံရေးတယ်ဒုတိယဂျင်ပုံစံကညာဘက်ကြည့်လို့ရှိရင်ဂျင်မြဲအရှိမှရှိတဲ့အခေယာရဲ့တွေ့ရနောက်မှရှိတဲ့အခေယာအရှိနောက်ဆက်ရေးတဲ့ပုံစံပေါ့နော်တတိယဂျင်ကတော့နောက်ဆုံးအခေယာဖြစ်မဲ့တွေ့ရရှိရရှိတဲ့အခေယာနဲ့ဆက်လို့ရှိရင်အဲ့ဒီပုံစံရေးတယ်သတုတ္တနံပါတ်၄ပုံစံကအရှိလည်းမဆက်ဘူးအနောက်လည်းမဆက်ဘူးထိထိကြီးဆိုလို့ရှိရင်အဲ့ဒါလို့ရေးတယ်ဂျင်မြဲရေးပုံရေးနီလေးပုံလေးခုပေါ့နော်ဒါတွေဒီဂျင်းဆိုတော့ဂျီမွန်ဘောနဂျီအခေယာကိုရင်းနှီးအောင်ကျွန်တော်ကကလေးများကိုအယောင်ခြေခံခြင်းဖြစ်တယ်ဆိုတော့ဒါဆိုလို့ရှိရင်ဒီနေ့အာကျွန်တော်ရဲ့သင်ခန်းစာဖြစ်တဲ့အလ်အာရနဘူလ်မောရူရူဘောနအလ်မအလ်အာရနဘူလ်မောရူရူလက်ပြချင်းခံရတော့ယုံကလေးဆိုတော့ကမာနထောင်သွားတော့ယုံကလေးအားလုံးတို့ဘောနားလည်းမယ်လို့ပြောပြပါတယ်။ Inshallah ta'ala wa lana liqa'un qadimun ကျွန်တော်တို့ပြန်လည်ပြီးတော့ဆုံးပြဖို့ရတွေ့ငြိမ်းချမ်းနေပါတယ်။ Wallahu subhanahu wa ta'ala a'lam wa sallallahu 'ala rasulina Muhammad
وعلى آله وصحبه أجمعين والحمد لله رب العالمين سبحانك اللهم وبحمدك أشهد أن لا إله إلا أنت أستغفرك وأتوب إليك السلام عليكم ورحمة الله وبركاته